ဒီတစ်ခေါက်အိမ်ချိန်မြေရရကဏ္ဍမှာလူကြီးမင်းတို့လေယာဉ်လုပ်ပိုင်ခွင့်လက်မှတ်ကိုဘယ်လိုရယူရမလဲဆိုတဲ့အကြောင်းကိုနှောက်ယှက်ပေးသားမှာဖြစ်ပါတယ်။လေယာဉ်ဥပဒေထွက်ရှိပြီးနောက်မှာလေယာဉ်လုပ်ပိုင်ခွင့်ရရှိလိုသူကသက်ဆိုင်ရာရပ်ကွက်သို့မဟုတ်ကြေးရွာအုပ်စုအုပ်ချုပ်ရေးမှုရုံးမှာလေယာဉ်လုပ်ပိုင်ခွင့်ရှောက်လွှာတည်ပြင်းဖြစ်ဆက်ပြီးမြို့နယ်ဦးစီးဌာ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရဲ့ဆက်ပြီးလုပ်ငန်းကိုအမှန်တကယ်လုပ်ကင်နိုင်သောအခြေအနေရှိရမယ့်အပြင်လုပ်ကင်လို့သောရည်ရွယ်ချက်ရှိရပါမယ်။ အထူးအပြင်လေယာဉ်မျိုးစိမံခန့်ခွဲမှုအဖွဲ့အစဉ်အဆက်ကထုတ်ပြန်သောစီးမျိုးစိကများကိုလိုက်နာနိုင်တဲ့အဖွဲ့အစည်းဖြစ်ရပါမယ်။လုပ်ငန်းခွင့်ဦးစားပေးစနစ်မှာပါရှိလိုတဲ့ဆိုရင်တော့ဒေမဲ့ရာမဲ့ဖြစ်ခြင်းအရင်းအနှီးထုတ်တဲ့လုပ်သားဖြစ်ခြင်းမြေချိုးတဲ့သူဖြစ်ခြင်းစိုက်ပျိုးမြင့်တို့ရဲ့လောက်ကိုင်နေခြင်းများကိုထောက်ထားဖြစ်တဲ့တင်ပြရပါမယ်။အဖွဲ့အစည်းဖြစ်ပါကအ
ံခွင့်မှုအဖွဲ့ကလျှံမြေလုံမှန်ခွင့်လက်မှတ်ရှောက်ထားခြင်းကိုခွင့်ပြုပါကပုံစံ5ဖြစ်မှတ်တမ်းပြီးတော့လျှံမြေလုံပြိုင်ခွင့်ပြုလက်မှတ်ပုံစံ9ထုတ်ပေးပါတယ်လျှံမြေစီမံခန့်ခွဲမှုအဖွဲ့ကငင်းပယ်ပါကပုံစံ6ဖြစ်မှတ်တမ်းပြီးတော့လျှံမြေလုံပြိုင်ခွင့်ငင်းပယ်သည့်ပုံစံ10ဖြစ်ပြန်လည်ချထားပေးဖို့ပါတယ်ခင်ဗျာအခုလိုသတင်းပေါ်ရများကိုအမားဟော့စတက်ဒေါ်နဲ့ YouTube Channel ကနေမှအစီအစဉ်ဆက်တင်ဆက်ပေးမှာဖြစ်လို့ဆက်လက်ကြည့်ရှုနိုင်ရန် Follow and Subscribe လေးလုပ်ထားသင့်ပါတယ်ခင်ဗျာ iMyanmarHouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်